တက်မြောက်ကျစုပါရယ်ဒီကနေ့မှာတင်ဆက်ပေးခြင်းတဲ့ပုံမြင်လေးကတော့တမားရောရောင်ဆောင်သောဆုံးမဆိုတဲ့ပုံမြင်လေးပဲဖြစ်ပါရရှင်တခါကရာတရာမှာဘာတရိစ္ဆာန်မအောင်မကြောက်တဲ့ Tracy ဆိုတဲ့ကောင်မလေးတယောက်ရှိတဲ့ကွယ်ဘလောက်တောင်မကြောက်တလေဆိုရင်အစိမ့်ရှိရဲ့တရိษံနေအပြင်လူကိုအနည်းငယ်ပြုတ်နိုင်တဲ့တရိษံနေကိုပါမကြောက်ဘူးပေါ့တိုင်းမဲ့အရန်ကိုကျင်နာတတ်ပါတယ်သူ့ရဲ့ကျင်နာတတ်မှုကြောင့်တရိษံနေတွေကလည်းသူ့ကိုဘာအနည်းငယ်မှမပြုတ်ကြပါဘူးသူနဲ့တွေ့ရင်လိမ့်မာသွားကြပါတယ်ပြီးတော့သူဟာတရိษံပေါင်းစုံရဲ့စကားကိုတက်ကြွမာတယ်အဲ့ဒါဟာသူ့မွေးကလေးရပါလာတဲ့သူ့ရဲ့ပါရမီပါတရက်တော့ကြားတကောင်ကအဖိုးကိုတယောက်ကိုအနည်းငယ်ပြုတ်ဟန်ပြင်နေရမှုအဖိုးကိုလည်းအရန်ကြောက်နေရကိုတွေ့လိုက်ရပါတယ်။ဟဲ့မင်းတို့သူကဘာမှမလုပ်ဘူး။မင်းနဲ့အဖိုးဘာအနည်းငယ်မှမပြုတ်နဲ့။မင်းလူမှားမယ်။ကြားစကားနဲ့ပြောလိုက်တော့ Tracy စကားကိုကြားပြီးကြားလဲခေါင်းညှိပ်ပြီးတော်ရဲဝင်သွားပါတယ်။ညီမလေးမင်းကကြားစကားပြောတတ်တာလား။ဘယ်သူသိမေးထားရလဲ။မင်္ဂလာပါအဖိုး။တမီးနဲ့မရ Tracy ပါ။တမီးကတရိษံရဲ့စကားကိုမွေးကလေးကပါရမီပါလာတာလို့အမေကပြောတာပဲ။ဆုံးမသွားတဲ့တမီးအဖေကလည်းမုတ်ဆိုးဆိုတော့တမီးလိုပဲတရိษံစကားအစုံတက်တော့တချို့ကြောင့်လည်းအဖေစီကအမွေရတာလို့ပြောတာပါပဲအဖိုးဘာပဲပြောပြောပါကွယ်အဖိုးကိုအခုလိုကူညီလို့ညီမလေးကိုကျေးဇူးတင်ပါတယ်ရပါတယ်အဖိုးရဲ့တမီးအတွက်ဒါတိတ်အပန်းမကြီးပါဘူးငါညီလေးကိုအဖိုးတက်ကိုခဲတင်ပေးရတဲ့အတွက်ကျေးဇူးဆက်တဲ့အနေနဲ့ဒီစည်းရည်ကိုလက်ဆောင်ပေးခြင်းနဲ့ဒီစည်းရည်ကတာမန်စည်းရည်မဟုတ်ဘူးညီမလေးဒါအစိတ်ပြင်းနဲ့မှော့စေးရည်ပဲဒီစေးရည်ကိုတောင်းမူရင်လူဖြစ်ဖြစ်တရိษံဖြစ်ဖြစ်ဆယ်ဆက်ကံအတွင်သိနိုင်နေဒါကသမီးဘဝအတွက်တစ်ချိန်ကြာရင်တော့အကျိုးပြုပါလိမ့်မယ်ဒီလိုနဲ့ Tracy လေးလည်းအိမ်ပြန်လာခဲ့ပါတယ်တရက်ကြတော့သူ့မိကယောဂအသေးအံဖြစ်ပါတဲ့တမားတော်ကြီးစုံအောင်ပြပေမဲ့ဘယ်တမားတော်ကမှမတက်ဆွမ်းနိုင်ဘူးပေါ့လေဆရာလည်းသမီးမိယောဂကိုမတက်ဆွမ်းနိုင်တော့သမီးရဲ့ကံကောင်းရည်တစ်နှစ်ကံမကောင်းခဲ့ရင်တော့ချောင်းလာပဲသမီး Tracy လည်းသူ့အမေကိုဆုံရှုံရတော့မှဆိုတဲ့စိတ်နဲ့အနီးမှာရှိရဲ့တောဆက်ထဲမှာတောင်းငူနေပါတယ်အဲ့ဒီချိန်မှာအဖွားကိုတယောက်ရဲ့အကူအညီတောင်းတန်ကိုကြားလိုက်ပါတယ်အမလေးကဲကြပါဦးမွေးတကောင်ကျမကိုပေါက်တတ်တော့မှလို့ကဲကြပါဦးရှင်ဘသူရှိနေကဲကြပါဦး Tracy လည်းအဖွားအုပ်ရဲ့အကူအညီတောင်းတန်ကြတော့အဖွားအုပ်ကိုကဲဖို့ပြေးသွားလိုက်ပါတယ်ပြီးတော့မွေးစကားနဲ့မွေးကိုပြောလိုက်တယ်မင်းတို့သူအနည်းငယ်မပြုတ်စီအောင်ငါကတိပေးရဲ့အဲ့ဒါကြောင့်မင်းလဲသူ့ကိုအနည်းငယ်မပေးချင်ပါနဲ့အခုချက်ချင်းမင်းလန်းကိုမင်းသွားလိုက်ပါတော့အဖွားကိုအရန်ကိုအံ့ဩသွားပါတယ်ခလေးမမင်းကငွေစကားပြောတတ်တာလားဟုတ်ပါတယ်အဖွားအခုအဖွားအနည်းငယ်မရှိတော့ပါဘူးလိုရသွားနိုင်ပါပြီမင်းကြည့်ရတာတခုခုကိုစိတ်ညစ်နေတယ်လို့ပဲဘာများဖြစ်တာလဲငါ့ကိုပြောပြပါလားငါကူညီနိုင်တာရှိရင်ကူညီပါမယ်အဖွားလည်းမကူညီနိုင်တော့ပါဘူးအမီမီကဘာယောကမှန်မသိခံစားနေရတာတမားတော်တွေကအကုန်လက်လျှော့သွားပြီအနုံဆုံးတနေတဲ့တမီးတို့ကအမီတခုတမီးတခုမို့အမီမရှိရင်တမီးကဘာကြီးပြိုကျသွားသလိုပဲတမီးကြံရှိနေရနေရတွေကိုဘလို့ပြတ်တမ်းရမယ်မသိလို့စဉ်းစားနေရပါအဖွားကူညီနိုင်ပါလေခလီမဘလို့အဖွားကူညီနိုင်နေဟုတ်လားဘလို့မျိုးကူညီနိုင်တာလဲတမီးမီကိုအသက်ရှိရှင်နဲ့နေသွားနိုင်အောင်ကူညီနိုင်တာလားဟုတ်ပါတယ်ခလီမအဖွားကတမားတော်တယောက်ပါကလေးမအမေအဖွားလိုက်ကြည့်ပါစီအဖွားဝရဲ့ကူညီမှုကြောင့် Tracy ရဲ့အမေကချက်ချင်းနလန်ထလာပါရယ်အမေတတိယလာပြီအမေသက်သာသွားပြီလားဟင်ဟုတ်တယ်တမီးအမေသက်သာတယ်အမေစီမှာဘာယောဂါမှမရှိရတလို့ပဲဂျေဆုတင်ပါတယ်အဖွားတမီးအဖွားရဲ့ဂျေဆုကိုမမေ့ပါဘူးဒါနဲ့တမီးအမေလည်းယောဂါသက်သာသွားပြီဆိုတော့တမီးဆီယာမနောက်ကိုလိုက်ပြီးတော့ဆီယာမတပည့်ဖြစ်ကျင်ပါတယ်ပညာတွေသင်ယူပြီးတော့လူတွေကိုစေကုပေးချင်ပါတယ်အဖွားကကလေးမကိုလက်ခံပါတယ်ကလေးမအမေကိုမေးကြည့်ပါအောင်သူလက်ခံရင်အဖွားနောက်ကိုလိုက်ခဲလို့ရပါတယ်အမေတမီးကိုသွားခွင့်ပြုပါနော်တမီးလိုကလေးငယ်တွေအတွက်ကိုယ့်ရဲ့ကောင်းကင်ကြီးပြိုကြမအောင်ထိုင်ကြည့်မနေစေချင်ဘူးတမီးကူညီခြင်းနဲ့မမေအဲဒီလိုကူညီဖို့အတွက်လည်းတမီးစေပညာကိုသင်ယူခြင်းနဲ့
ငါသမီးလေးဒီလောက်စိတ်အားထက်သန်နေလေတွားပါကွယ်အမေခွင့်ပြုပါလေဒါပေမဲ့အချိန်တိုင်းတော့အမေရင်ခွင်ကိုပြန်လာခဲ့ပါသမီးရဲ့အမေမျှော်နေပါမယ်ဒီလိုနဲ့ထရေစီလေးကအဖွားကိုနဲ့ဆေးပညာသင်ကြားဖို့လိုက်သွားပါတယ်သူမတိခဲ့တာကအဖွားကတမားတော်မဟုတ်ပဲနဲ့စုံမတယောက်ဖြစ်နေရေးဆိုတာပေါ့ဒါပေမဲ့စုံမကစွမ်းအားအမြင့်ဆုံးဖြစ်မဲ့ဆေးရဖို့ဆက်ဖို့ကြိုးစားနေရကြောင်း သူမှာစေဝါစာအုပ်ဖောင်းဆောင်ရှိပါတယ်ကဲကလေးမအဖွားအင်ကိုရောက်ပြီးအင်းရှိရအမိုက်တီကိုလဲပြီးတော့အဖွားကိုကူပါဦးကွယ်အဖွားခီးထွက်နေရတဲ့အင်းကအခုလို့ဖြစ်နေရပဲဟုတ်ကဲ့ပါအဖွားအမှန်တော့စုံမကစေးရဖို့ဆက်ဖို့နတ်မွေတကောင်ကိုလိုက်ရှာနေရပါအဖွားတမီးတပြည့်စီလဲပြီးသွားပြီလုံးဆရာရှိရလဲလုပ်ပြီးသွားပြီကောင်းပြီတမီးအဖွားလိုညစာစားဖို့ပြင်ကြတာပေါ့ကလေးမလေး အဖွားအခုတလောဆေးရဖို့ဆက်ဖို့ကိစ္စနဲ့နည်းနည်းအလုပ်လုပ်နေမှာမလို့ကလေးမအနေနဲ့နားလည်ပေးပါဦးတပတ်လောက်နေတော့အဖွားဆေးပညာတွေသင်ပေးပါမယ်ဒီဆေးရဖို့ဆက်ပြီးသွားရင်ကဘာအောင်မှရှိရရောဂါတိုင်းကိုကဲ့တင်နိုင်မှာဟုတ်ကဲ့ပါအဖွားတမီးစောင့်နေပါလေဒီလိုနဲ့တပတ်ပြေသွားတော့တမီးအဖွားဆေးရဖို့ဆက်ဖို့ပစ္စည်းတမျိုးလိုနေရအဲ့ဒါကနတ်မွေတကောင်ရဲ့အသားပဲဒီကိစ္စကိုတမီးကအဖွားကိုက
ตมิโยปัญญาเรอกุตมิโยมาดาลูรีเยอัตตะปองญาญญาซอเนตัสสานียามุตมิกุญีไหนมะล่ะหอกแกบาอะพวตมิกุญีบาเมดาโซลาเปญญามะตันเกตยะตมิกะไนจองอูเทโอตวามาบาปัญญายอดเดอะคามะนัมมุยาตุยะปองปาเนเนถั่วลาบิยอกาเวปิลุเลยเมตมิซาวจีบิพั้นลาเกบาอะเตยเพเพอะศีเพเพยะเรเตยนอปูก้องนาโบ အမန်တကယ်တော့ဆုံးမဟာသူ့လူချင်းအောင်ရဖို့ထရေးစီကိုချူတာလိုက်တာပါ။ဒါကိုယူသားပြီးတော့ကျင်နာတဲ့ထရေးစီတယောက်မသိပါဘူး။အပေါ်အတွက်လူတွေအကုန်လုံးအတွက်ဒီနတ်မွေကိုငါဖမ်းနိုင်ရမယ်။ဒါပေမဲ့ငါသူ့ကိုတတ်တော့မတတ်ဘူး။တတော်တကောင်ရဲ့အသက်ကိုလည်းလူစပယ်တော့မတတ်နိုင်ဘူး။ဒီလိုနဲ့ထရေးစီတယောက်ဂနိုင်တုံးလေးကိုလမ်းပြမတန်ခင်တည့်ရဲ့ကျူသွားပါလေ။ လာပြီနေရောက်တော့နတ်မွေကသူ့အပေါင်းပါရီနဲ့ဂူရီယာထွက်လာပြီးတော့ကနေကြပါရယ်အဲဒီနေရာကိုထရေးစီရောက်လာပြီးတော့တင်းတို့ပွဲလုပ်နေရငါနောက်ဆက်တာမဟုတ်ပါဘူးဒါပေမဲ့ငါစီကလူတွေအတွက်ဆေးဖို့ပေးနေရပါအဲ့ဒါမင်းတို့လိုအပ်နေရမလို့မင်းငါနဲ့နိုင်နိုင်မလားငါအခုညီတောင်းတာပါအဲ့ဒီချိန်ဒေါသကြီးနေရဲ့နတ်မွေကထရေးစီကိုပေါ့ဟန်ပြင်လိုက်ပါရယ်မင်းမွေစကားတက်တာနဲ့ငါဘာမှမလုပ်တော့ဘူး
မှာလဲအခုမင်းပြန်လိုက်တော့မဟုတ်ရင်တော့ငါအဆိုးမဆိုးနဲ့မွေးရီအကုန်လုံးသူ့ကိုပေါက်ဟန်ပြင်းတဲ့အခါမှာတော့ထရေစီယာအဖိုးကိုပေးထားတဲ့စီးရီကိုတတိယပြီးတော့နတ်မွေပေါ်ကိုဖြန့်လိုက်ပါတယ်နတ်မွေကတည်သွားပါတယ်နတ်မွေတည်သွားတော့မွေးရီလည်းထရေစီကိုကြောက်ပြီးတော့ပြန်ပြေးကုန်ပါတယ်ထရေစီကနတ်မွေကိုစုံမစီယူလာခဲ့ပါတယ်ဆရာဒီမှာနတ်မွေပါမင်းတော်တဲ့ထရေစီဒီနတ်မွေကိုအိုးရဲထည့်ပြီးတော့ငါးရက်တတိကြိုးပါမယ်မင်းတတိထားမှာကအိုးကိုဝေလဲမွေစင်းနဲ့ငါးရက်မပြည့်မချင်းမင်းလည်းမကြီးနဲ့အဲ့ဒီရက်ရှိရင်ငါးရက်ပြည့်ငှောက်လာပေးပါတတိထားတော့အိပ်ပျော်မသွားစီနဲ့ crazy လေသူ့စရာပြောသလိုကြိုပါတော့တယ်ဒါပေမဲ့ငါးရက်မြောက်တဲ့နေ့မှာပဲခဏတာအိပ်ပျော်သွားပါတယ်အိုးဝေလာတော့အိုးကိုလက်နဲ့ကန်လိုက်တဲ့အချိန်သူ့လက်ကိုဆင်းပြီးဥသွားပါတယ်ဥရဲ့နေရာကိုပါးစပ်နဲ့ဆုပ်လိုက်တော့အရေးကသူ့ပါးစပ်တွေဝင်သွားပါတော့တယ်အဲ့ဒီချိန်မိုင်ပေါင်းများစွာကလူတွေရဲ့အတန်ကိုကြားလိုက်ပါတယ်ဟာငါကဆုံးမဆိုတာအခုချိန်ဒီမသိသေးဘူးငါ့ကိုတမားတော်လိုပဲထင်နေတာငါကစေးရီကြိုပြီးသွားရင်သူ့ကိုတတ်မအောင်မသိဘူးနောင်လေးမနဲ့ရောက်တဲ့အခါမှာထရေစီလည်းမသိဟန်ဆောင်ပြီးတော့စေးရီကိုဆုံးမကိုပေးလိုက်ပါတယ်ဆရာဒီမှာစေးရီရပါပြီတမီစရာစကားကိုတွေ့မတိန်လုံဆောင်ခဲ့ပါတယ်တော်ရဲတမီဒီမှာကြက်ပေါင်းရီတောက်လိုက်ပါဦးထရေစီလည်းချက်ချင်းပဲထာယာမထပြီးတော့အဖိုးကိုပေးခဲ့တဲ့စေးရီနဲ့ဆုံးမကိုဖြန့်လိုက်ပါတယ်။နေငါ့ကိုဘာလုပ်တာလဲ။ရှင်ကျမကိုတက်မှာရောရှင်ရဲ့အကြောင်းညောတိသွားပြီ။ရှင်အခုသေးရော့မယ်။အဲ့ဒီလိုပြောနေရင်းနဲ့ဆုံးမကြီးသေးသွားပါတယ်။ crazy လေးလေစာအုပ်စင်ရဆုံးမရဲ့ဆေးစာအုပ်တီးကိုဖတ်ရှုပြီးတော့နားလေတက်ကြွလာတဲ့အခါအိမ်ကိုပြန်သွားပြီးတော့
ne ya anan lu re ko ku ta ba ya na tama ro le so bi na me ji la ma ro de ပုံမြင်လေးကတော့ဒီမှာပဲပြီးဆုံးသွားပါပြီရှင်။ဒီနေ့ပုံမြင်လေးကိုလည်းအားပေးနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါရရှင်။